ငါသိဝင်ချင်း automatic နိုင်အားလုံးမင်္ဂလာပါ class system ပြီးတော့တခက်တဲ့ကြမလို့တဲ့ automatic နိုင်ဒီတော့နဲ့မိတ်ဆက်ပေးမယ်ဆိုရင်စိတ်ဝင်စားလားသူ့ရဲ့ကိုယ်ရည်လေးကတော့ stainless steel နဲ့ပြုလုပ်ပေးတာဖြစ်ပြီးတော့သူ့ရဲ့ကျိုးလေးကတော့ leather ကျိုးလေးနဲ့ပြုလုပ်ပေးတာဖြစ်တဲ့အတွက်ကြောင့်လူကြီးရောလူငယ်နဲ့ပါအရန်လိုက်ဖက်တဲ့ design လေးလို့ပြောလို့ရတယ်ပတ်တဲ့ခါမှာလည်းတော်တော်အထာကျတယ်လို့ပြောလို့ရတယ်သူ့ရဲ့ case size လေးကတော့ 40mm ဖြစ်ပြီးတော့ကျိုး size လေးကတော့ 20x80mm ပဲဖြစ်ပါတယ်။နာရီဒိုင်းခတ်အတွင်းဘက်လေးမှာလည်း automatic နာရီလေးဆက်လက်ပဲနေပုံကိုတစ်သက်လှပစွာနဲ့တွေ့ရမှာပဲဖြစ်ပါတယ်။ second လက်တန်အသေးလေးနဲ့24 hour format လေးကိုပါထည့်သွင်းပေးထားပါသေးတယ်။နာရီရဲ့ case back လေးကိုလည်းထင်သာမြင်သာရှိအောင်လို့ glass လေးကိုအသုံးပြုပေးထားပါတယ်ရှင်။သူ့ရဲ့ model color လေးကတော့၄အောင်ရှိပါတယ်။သူ့ရဲ့ model နံပါတ်ကလေးကတော့ DM9495G ပဲဖြစ်ပါတယ်။သူကတော့ automatic နာရီလေးဖြစ်တဲ့အတွက်ကြောင့်ဆက်ကိုတော့2 year warranty ပေးထားပါတယ်။ဒါနဲ့မှတင်ရဲ့နာရီ product review လေးတွေကိုဆက်ပြီးတော့ကြည့်ချင်သေးရဆိုလို့ရှိရင်တော့ဒါနဲ့မှတင်ရဲ့ YouTube ကို like and subscribe လုပ်ဖို့မမေ့နဲ့နော်။နောက်ထပ် video မှာထပ်တွေ့မယ်။တတား